ဆက်ဆံတာလည်းမင်္ဂလာပါနော်ဟုတ်ကဲ့ပါမင်္ဂလာပါရှင်ညညဖုတ်လို့ရင်းနဲ့ကိုကားတွေကိုမျိုးကိုအများကြီးမျက်ကူတာကိုဒီကနေပတ်မို့ပေးခဲ့တယ်အဲ့ဒီတည်းမှာပရင်သက်တွေကကားမင်းကိုစိတ်ဝင်စားပေမဲ့ဒီညံ့ညံ့ယုံတယ်နဲ့ယုံညံ့ညံ့ဆရိုက်တဲ့ပရင်သက်တွေကကိုစိတ်ဝင်စားတယ်လို့ပဲနော်မဆက်နာကိုယ်တိုင်ရောဒီဇကားလေးပေါ်မှာစိတ်ဝင်စားမှုကဘယ်လိုရှိလဲအမှန်တမ်းပြောရင်အမပြောသလိုပါပဲအခြားဒီပြင်ကားတွေထက်ကိုပို့ပြီးတော့စိတ်ဝင်စားတယ်ပို့ပြီးတော့ရိုက်ချင်တယ်လို့ခံစားရတယ်ဒီကားလေးကပါဝင်တိကျဆောင်ရတဲ့ဇက်ကောင်ကြီးအားလုံးကမဆရာရိုက်ကွင်းပေါ်မှာသွားကြည့်ပြလာပြီးတော့ရိုက်ပြီးတဲ့အချိန်မှာရောပုံညူနဲ့ပြောဆိုရင်းရနေပြီးတော့ဒီကားကတော့အခြားကားတွေနဲ့မတူဘဲနဲ့စပြီးတော့မရိုက်ခင်တဲ့ကားကောရိုက်နေတဲ့အချိန်မှာရောတောက်လျှောက်ပါဝင်ဖြစ်တယ်အခုချိန်ထိပေါ့အခြားကားတွေမှာအဲ့လိုမျိုးတစ်ခါမှမပါဘူးဒီကားကျတော့မရိုက်ခင်မှာတည်းကတိုင်မင်ကလေးကတေချာအတက်တီအတက်တယောနဲ့တိုင်မင်နဲ့အကြံပေးတယ်အဲ့လိုမျိုးတွေသူတို့ကြင့်နေတဲ့အချိန်မှာလည်းအကျင့်လေ့ကျင့်နေတဲ့အချိန်မှာလည်းကကြည့်တယ်အဲ့လိုစကားတွေပြောအဲ့လိုမျိုးလေးတွေပေါ့နောက်ရိုက်တဲ့အချိန်မှာလည်းလိုက်ကြည့်တယ်အဲ့လိုမျိုးလုပ်ဖြစ်တယ်ကိုမျိုးသားရောအကျံပေးပြတာရှိလားတရုတ်ဆောင်ဘာလို့လဲဆိုတော့ဂျာရက်မှာတရုတ်ဆောင်အပြောင်းလဲလေးတွေရှိခဲ့တော့လေအဲတရုတ်ဆောင်ပိုင်းနဲ့ပတ်သက်ရင်ရောအကျဉ်းချင်းပေးရတာရှိလားကိုညိုအောင်နားထောင်ပါဒီကနေနဲ့တော့ပို့ပြီးတော့အကျံပေးဖြစ်တယ်ပြောရမယ်ဆိုရင်တော့ဘယ်လိုပြောမလဲကိုစိတ်ကြိုက်ပို့ဖြစ်ပို့ရွေးချယ်ဖြစ်တယ်ဒီကနေတော့ကိုညိုအောင်မဆန္ဒပြောတဲ့စကားတွေအကုန်လုံးနားထောင်လားသူကအနုပညာသမားဆိုတော့လေလက်ခံဒီကားမှာတော့သူလက်ခံတယ်နောက်ပြီးတော့ဒီညချောင်းဖုတ်လို့ရင်းနဲ့ကိုကားတွေရိုက်ပေးခဲ့တဲ့တမယာဟာမျိုးသားကိုရိုက်စီခြင်းနဲ့ဆန္ဒလားဒါမှမဟုတ်ဒီလိုမျိုးအမှုပညာတိုင်းချောင်းတစ်ခုပေါ်မှာဒီလိုမျိုးလေးတွေရှိတဲ့လေဒီလိုအမှုပညာတင်ပြမှုတွေရှိတဲ့လေဆိုပြီးတော့ခွင့်ပြုခဲ့တာပါပထမအစလုပ်တဲ့ဒီမင်းအရင်တော့ကားတွေမှာဆိုလို့ရှိရင်တော့ဒီမှာအနန္တလိုကားမျိုးဆိုလို့ရှင်အခြားထုတ်လို့ရေးကမလုံပေးနိုင်တော့ဘူးလေသူ့ကိုသူ့လိုချင်တဲ့ဟာဘောเนาะအဲအဲ့ဒါကြောင့်ဩသူစိတ်ချမ်းသာလုပ်ချင်တာလုပ်ပါစေဆိုပြီးတော့ခွင့်ပြုခဲ့ရမျိုးပေါ့အဲ့ဒီဟာမှအခုဒီကားကြတော့အဲ့လိုမဟုတ်ဘူးဟိုဘယ်လိုပြောပြရမလဲမသိဘူးကိုကဟိုဟာစိတ်ထဲမှာဒီကားလေးကိုရိုက်ချင်တဲ့စိတ်ဖြစ်ပြီးတော့လုပ်ဖြစ်တာအဲ့လိုမျိုးကျောင်းမီလေးဖွင့်လာရအောင်နော်ဟုတ်ကဲ့ကျောင်းနာမည်လေးတွေကဖွင့်လာတဲ့ကျောင်းက UK Preschool University for Kids ပေါ့နော်ဟိုမူဂျိုကျောင်းပါရှင်ဒါကဟိုကျောင်းခွဲလေးတွေနဲ့ဖွင့်လာပြီနော်ဟုတ်အခုက3ကျောင်းဖြစ်ပြီပေါ့နော်ဈေးကြီးလန်းညာဈေးရဲ့ရှေ့မှာတစ်ကျောင်းနိဗ္ဗာန်လန်းကြီးမနိုင်မဲကြီးမနိုင်ညာဈေးရှေ့တစ်ကျောင်းကြီးမနိုင်နိဗ္ဗာန်လန်းမှာတစ်ကျောင်းဆိုတော့ကြီးမနိုင်မှာနှစ်ကျောင်းဖြစ်တာပေါ့နောက်တစ်ခါတာမွေကြောင်မြောင်းလည်းပြောလို့ရတာပေါ့နော်သူကမျိုးပတ်လန်းပေါ်မှာဆိုတော့လေဟောက်အဲ့မှာတချောင်းလောလောဆယ်တော့အခုလက်ရှိအထိကတော့မူဂျိုချောင်း၃ချောင်းဖွင့်လာပါတယ်အေးချောင်းမှာချောင်းသားပုံများလေဆ iam မအင်အားရောချောင်းသားဒီ၃ချောင်းမှာဆိုတော့ချောင်းသားပုံများတာကတော့ညာဈေးရှိရချောင်းကတော့ပို့ပြီးတော့များတယ်သူက main ချောင်းလို့ဖြစ်နေတာဟုတ်အဲ့အဲ့ဒါမျိုးဒါပေမဲ့နိဗ္ဗာန်လန်းချောင်းလည်းသူနဲ့တိတ်မကွာပါဘူးနည်းနည်းလောက်လေးပဲကွာတယ်ဒါမွေရောတော့အခုမှအစ်စ်ဖွင့်ထားတယ်ဆိုတော့လူသိအများကြီးမရှိသေးဘူးဖွင့်လာတာလည်းမကြသေးတော့လေဟိုဖွင့်ပွဲပါညာတွေမလုပ်ရသေးဘူးဖွင့်ပွဲပါလုပ်ပြီးွားရင်တော့လူပိုတိသွားမယ်လို့ထင်တယ်အဲ့ကြောင့်ကတော့ဒါဟိုဒီចောင်းပိတ်ကာလဟိုဒီလိုပေါ့နော်အစိုးရចောင်းကြီးရဲ့ចောင်းပိတ်ကာလမှာပဲဖွင့်လာလားတစ်နှစ်ပတ်လုံးဖွင့်တဲ့ចောင်းလားအမူဂျိုကတော့မှဟိုဟာတစ်နှစ်ပတ်လုံးဖွင့်လားဆိုတော့ဟိုအစိုးရရုံပိတ်ရက်ဒီလိုဟာမျိုးတို့အဲ့လိုမျိုးပဲပိတ်တာပဲရှိတယ်တစ်နှစ်ပတ်လုံးမူဂျိုကတော့တစ်နှစ်ပတ်လုံးရှိရဲ့ခွင်းထားတာတော့လူကြီးတွေကိုထိန်းရတာရယ်စိတ်ခူရတာလည်းကလေးလေးတွေကိုကလေးလေးတွေအနာဂတ်အတွက်ကိုသူတွေကထိန်းချောင်းပြုပြင်ရတာပိုခက်တယ်လို့မြင်တယ်မဆန္ဒကိုယ်တိုင်ရောဟုတ်တယ်အဲ့ဒါကြောင့်လဲစိတ်ဝင်စားတာကလေးတွေကိုစစချင်းဒီကြောင်းကိုစလှုပ်ချင်းအချိန်မှာတော့တမီးနှစ်ယောက်ကြောင်းလှုပ်ဖြစ်တာဦးစားပြီးလှုပ်ဖြစ်တယ်အဲ့ဒီမှာမှကလေးတွေပုံအရင်စိတ်ဝင်စားလာတယ်အဲ့လိုကနေပြီးတော့ရက်လို့မရတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတာနောက်ကျောင်းမှာလည်းတဖြည်းဖြည်းနဲ့ကိုလှက်ကြည့်လိုက်ရင်ကိုနောက်မှာဆရာမလေးတွေကလည်းဝန်ထမ်းတွေပေါ့နော်ဆိုတော့သူတို့လည်း
များလာတော့အသေးစားနေပြီးအခုချိန်ကျတော့အလက်စားစီဝါရေးဖြစ်လာတာပေါ့เจ้ามาอะกูอาชีพတွေมาလည်းအလားအလာရှိတဲ့ခါကျတော့အခုเจ้ามาခန့်နဲ့ဆီယာမတွေဝန်ထမ်းတွေဆိုရင်ပညာရေးသတ်မှတ်ချက်ရယ်နောက်စီကဲမိုင်းရယ်ရောကိုเจ้ามาရှိတဲ့အောင်နေမယ်ဘယ်လိုသတ်မှတ်ထားလဲဘလို့ပြောရမလဲအခုကိုเจ้ามาရှိရဲ့ဆီယာမတွေရတော့ကိုကံကောင်းတယ်ပဲပြောရမလားမသိဘူးဗောနော်အနားမှာနှစ်ပေါင်းကိုအများဆုံး18နှစ်နေတဲ့တပည့်အဲ့လိုပဲသူအနောက်ကအနည်းဆုံးတော့မှ9နှစ်6နှစ်ရှိရဲ့တပည့်တွေအဲ့တပည့်တွေအလုံးလုံးနေကြတာဆိုတော့လေဟိုသူတို့ယုံကြည်တယ်သူတို့ဟိုတောက်ချက်ပါတော့အခုမှမြင်မှခေါ်လိုက်တဲ့ဆီယာမမျိုးတွေမဟုတ်ဘူးသူတို့တောက်ချက်ဘေးနားမှာအဲ့ဒီတင်ပေးနေတယ်လေအဲ့လိုတင်လာတဲ့ဆီယာမလေးတွေဖြစ်တော့သူတို့ပဲအရေးချင်းမြင့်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 သွားပြီးတော့ပဲလုပ်ပြီးပြစ်တယ်စီကံမရတယ်ကိုကအလုံးလုံးရင်စီကံကတော့အစာကြေရရှိပြီးသားဆိုတော့စီကံကတော့တင်တယ်ဆီယာမလေးကိုတော့เจ้าမျိုးရောကိုကကိုယ်တိုင်သွားလားတချို့ကဒီအဘိုးရဲ့နေလမ်းကြီးကြည့်လို့ရတဲ့ဒီစနစ်တွေရှိနေနော်ဟုတ်เจ้าသုံးเจ้าကိုရက်နဲ့ကိုယ်တိုင်သွားတယ်တကယ်လို့အကြီးမနိုင်မှရှိနေလို့ရှိရင်လည်းညဈေးပေါ့ညဈေးမှရှိနေလို့ရှိရင်လည်းနိဗ္ဗာန်လမ်းနဲ့တာမွေကိုဖုန်းထဲကနေပြီးတော့ကြည့်နေတယ်ကျွန်မဖုန်းထဲမှာအဲ့လို CDB ကိုအတန်ဟောကြားရတဲ့ဟာပေါ့အကုန်လုံးလုပ်ထားတယ်အဘယ်เจ้าရောက်နေရောက်နေတเจ้าရောက်နောက်เจ้าကိုကြည့်တယ်လူကတော့သုံးကုန်မှခွဲလို့မရတာဒါပေမဲ့ចောင်းတိုင်းမှာအရန်ကိုစိတ်ချရတဲ့လူတွေပဲထားထားတယ်ကိုယ့်ရဲ့ခုနပြောတယ်ဗောနှစ်ပေါင်းအဆယ်ကြီးနေတဲ့အဲတပည့်တွေပဲလေဆိုတော့သူတို့ကိုစိတ်ချရတဲ့လူကိုပဲအကြောင်းခံအနေနဲ့ထားထားပြီးတော့လုပ်နေတယ်နောက်ပြီးတော့ဟိုစီကန်းကိုလည်းတညီတည်းလှုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပြဿနာမရှိဘူးတင်တာကျွေးတာအစားအသောက်ကျွေးတာရောအဲ့လိုမျိုးအကုန်လုံးစီကန်းတွေရောအကုန်လှုပ်ထားတာဆိုတော့စိတ်ချရတယ်သူတို့တွေမဆန်နယ်ဘဝမှာကိုမိသားစုအတွက်လည်းတာဝန်ကြီးတဲ့ဟိုမြေသမီးတယောက်ဖြစ်တဲ့ဟိုចောင်းကြီးဖွင့်တော့လေဒီចောင်းပိုင်ရှင်တယောက်အနေနဲ့တာဝန်ကြီးတဲ့သူတယောက်ဖြစ်တဲ့အဲ့တော့ကိုကုတ်ကိုရောစိတ်ကြည်နမ်းမှုကဘယ်ဘဝမှာပို့ရှိမိသားစုပဲဖြစ်ဖြစ်အလုံးမှာပဲဖြစ်ဖြစ်အစတည်းကဟိုပေါ့နော်မိဘတွေပဲဖြစ်ဖြစ်ပေါ့ကိုရဲ့တပည့်သားပြီးကိုနဲ့ပတ်သက်သမျှအကုန်လုံးတာဝန်ကြီးတဲ့လူဖြစ်ချင်တယ်ဒါကြောင့်မလို့တာဝန်ကြီးအောင်လည်းနေတယ်ဘယ်တော့မှပြန်ပြီးတော့နောက်တော့မရခြင်းဘူးဒါကြောင့်မလို့အခုအချိန်အထိလုံးသမျှအကုန်လုံးကိုဘသူကိုမဆိုဘဲဘောမှာမဆိုစိတ်ကျင်တတ်တယ်အဲ့တော့သမီးလေးတွေရဲ့မိမေရဲ့ driver ညိုမင်းတွေရဲ့အမျိုးသမီးနောက်တစ်ခါအဲ့ဒီ UK เจ้าရဲ့ဒါပိုင်ရှင်ပေါ့နော်အဲ့ဒီမှာရောကိုဂုံရဆုံးနဲ့ပျော်ရွှင်ရဆုံးဘဝပေးမှာအဲအဲ့လိုကြီးတော့တတ်တတ်တော့မရှိပါဘူးဟိုသမီးတွေရဲ့အမေအနေနဲ့လည်းဂုံယူတာပဲ။ဒါဆိုသူတို့ကိုလုပေးနိုင်တဲ့လောက်လုပေးခဲ့တယ်လေ။အခုချိန်ကြီးလည်းလုပေးနိုင်တာလုပေးတယ်။ခုနပြောသလိုပေါ့နော်။ဟိုနောင်တမရခြင်းတဲ့အတွက်ကြောင့်မလို့အတတ်နိုင်ဆုံးတာဝန်ကြီးအောင်လုပ်နေတာဆိုတော့ဂုံယူတာပဲ။အဲကိုညိုမိမတယောက်အနေနဲ့လည်းဂုံယူတယ်။ဘာလို့လဲဆိုတော့အဲသူကိုပံ့ပိုးပေးနိုင်တဲ့သူတယောက်အဖြစ်နဲ့ပေါ့နော်။ဂုံယူခြင်းမှာဂုံယူပါတယ်။နောက်ဒီလိုပဲចောင်းလဲဒီလိုပဲဟိုမိဘတွေကနေပြီးတော့ယုံကြည်အလေးထားခံရတဲ့အတွက်ကြောင့်မလို့နောက်ကိုယ့်ရဲ့ဒီဆီယမာလေးတွေရဲ့ယုံကြည်ပေးပြီးတော့အလေးထားခံရတဲ့အတွက်ကြောင့်မလို့လေဂုံယူတယ်သုံးစလုံးကတော့ဂုံယူတာပါပဲအဲ့တော့မကြခင်ယုံတင်တော့မဲ့မြင်မြတ်စကားကိုလာကြည့်မဲ့ပြည့်သက်တွေအတွက်ကောကိုဒီကအဲ့ဒီစကားနောက်တစ်ခါဒီစကားညုံမတင်ခင်မှာကိုရီဘာတွေလုပ်ဖို့ရှိတယ်ဥမာလူတန်းလေးတွေလုပ်ဖို့ရှိတာဘာမဟုတ်ရင်ဟိုမိတ်ဆက်ပွဲတွေပေါ့ဘာအစီအစဉ်တွေရှိသေးလဲဟုတ်အခုကတော့2ရက်နေ့ကိုတော့ February ဟုတ် February 2ရက်နေ့ကိုဒီတောင်တကုံမှာအလှလုပ်ဖို့စီစဉ်ထားပါတယ်အဲ့ဒါကတော့ جماعه အရင်တည်းကစကတဲ့ကူကလှုပ်ချင်တဲ့စိတ်တော်တော်လေးရှိတယ်ဟိုမြဲမမြဲတဲ့သူတွေလည်းအများကြီးရှိမယ်မကျွမလို့တရားလည်းအများကြီးရှိနိုင်တယ်ပေါ့နော်သူတို့အတွက်ကိုလည်းယူရပြီးကျမလူပေးမယ်လို့စိတ်ကူးရှိတယ်အဲဒါကြောင့်မလို့ဒီနှစ်ရက်နေ့ကိုတော့တောင်တကုံမှာကျမမွင်းကားအချိန်တရားလှူဖို့စီစဉ်ထားပါတယ်အဲ့ဒီတောင်တကုံအဲ့နေရာမှာပေါ့အဲ့လိုတော့စီစဉ်ထားတယ်ကျန်တာတွေကတော့ဟိုပရက်ရှိုးတွေကျန်တဲ့ဟာတွေတော့ကိုညိုးတို့ပဲစီစဉ်နေတာဟုတ်သူပြောပါအဲ့လိုသူကဟုတ်